USDP ပါတီကိုမဲပေးဖို့စစ်တပ်ကဖိအားပေးနေကြောင်းလူမှုကွန်ရက်စာမျက်နှာထက်မှရေးသားခဲ့တဲ့အတွက်ပုံမှန်905ကာကြီးနဲ့တရားစွဲခံထားသူမတ်တင်စာတန်မင်းအားဒီကနေ့ဒီဇင်ဘာလ4ရက်နေ့နံနက်ပိုင်းမှာပခုတ်ကူမြို့နယ်တရားရုံးကအလုံးနဲ့ထောင်ဒဏ်6လအမိန့်ချမှတ်ခဲ့ပါတယ်။ပခုတ်ကူမြို့ရှိစားအမတ်235ရှီလင်တန်ရင်မှာနေထိုင်တဲ့မတ်တင်စာတန်မင်းဟာလူမှုကွန်ရက်မှတဆင့်တက်မတော်အားအထင်မြင်လွဲမှာဂုံတိတ်ခါကြာဆင်းစေရန်လှုံ့ဆော်ခဲ့တယ်လို့ဆိုကာတက်မ100တက်မဒုတိယဗိုလ်မှူးကြီးအောင်ခိုင်ဝင်းကစက်တင်ဘာလ28ရက်နေ့ကတရားလိုပြုလုပ်ကာတရားစွဲခဲ့တာဖြစ်ပါတယ်။အမှုနဲ့ပတ်သက်ပြီးတရားလိုနဲ့တရားလိုပြသက်သေ6ဦးကိုစစ်ဆေးခဲ့ပြီးနောက်နိုဝင်ဘာလ25ရက်နေ့ကစွဲချက်တင်အမိန့်ချမှတ်ခဲ့ပြီးမတ်တင်စာတန်မင်းကအပြစ်မရှိကြောင်းထွက်ဆိုခဲ့ပါတယ်။တရားစွဲဆိုခံရသူမတ်တင်စာတန်မင်းဘက်မှတရားခံပြသက်သေတင်ပြခြင်းမပြုလုပ်တော့တာကြောင့်ဒီဇင်ဘာလ1ရက်နေ့မှာနှစ်ဖက်ရှင်းနေတွေအပိသက်လျှောက်လဲခဲ့ပြီးဒီကနေ့ဒီဇင်ဘာလ4ရက်နေ့မှာအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ပခုတ်ကူမြို့နယ်တရားသူကြီးကစီရင်ချက်မချမီအမှုနဲ့ပတ်သက်ပြီးတရားလုံနဲ့တရားလိုပြသက်သေတွေရဲ့ထွက်ဆိုချက်တွေတရားစွဲခံရသူမတ်တင်စာတန်မင်းထွက်ဆိုချက်တွေစစ်ဆေးပေါ်ပေါက်ရှင်များအားဖတ်ကြားခဲ့ပြီးမတ်တင်စာတန်မင်းမှာ Facebook မှာ post တင်တာလိုက်လွှင့်ပြောဆိုခြင်းတွေမှာတပ်မတော်နဲ့အများပြည်သူကြားအထင်မြင်လွဲမှားစေရန်ဆောင်ရွက်ခဲ့တယ်လို့ပေါ်ပေါက်ကြောင်းထည့်သွင်းဖတ်ကြားခဲ့ပါတယ်။နှစ်ဖက်6လဲချက်များနဲ့စစ်ဆေးပေါ်ပေါက်ချက်များအားဖတ်ကြားပြီးနောက်တရားစွဲခံထားသူမတ်တင်စာတန်မင်းဟာပုံမှန်905ကာကြီးကိုဖောက်ဖျက်ကျူးလွန်ကြောင်းစစ်ဆေးတွေ့ရှိခဲ့တဲ့အတွက်အလုံးနဲ့ထောင်ဒဏ်6လကြာခံစေရန်အမိန့်ချမှတ်ခဲ့တယ်လို့သိရပါတယ်။မတ်တင်စာတန်မင်းရဲ့အကျိုးဆောင်ရှင်းနေတော်ချိုချိုမာကအမှုနဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်။905ကာကြီးနဲ့တရားစွဲခံရတယ်ပေါ့နော်။အမိန့်ချရတယ်905ကာကြီးနဲ့ပဲ။အမိန့်ချတယ်။ထောင်ဒဏ်ကတော့ဒီမိန့်ချလိုက်တာတော့6လပေါ့။ပြစ်တာတော့ရှိရတော့နှစ်ထိရှိရပေါ့နော်။ဒါပေမဲ့သူကမိမသားဖြစ်တာတကြောင်သူဒီသူ့အစစ်ခံတဲ့အချိန်တော့ရပေါ့နော်။သူပြုတ်လုံးမိတာတွေကမှားတယ်ဆိုရင်ပေါ့နော်။သူတောင်းမှန်ပါတယ်ဆိုသူထွက်ဆိုထားရတယ်ပေါ့နော်။အဲ့ဒါရင်းနဲ့အကုန်လုံးသူ့ကိုခြုံငုံသုံးတက်ပြီးတော့ကိုလာပြစ်ဒဏ်ချမှတ်လိုက်တယ်ပေါ့တရားရုံးကဒီနေ့နော်။တရားမျှတမှုရခဲ့လားဆိုတော့ဒါကတော့ဟိုထင်မြင်သုံးသက်ချက်ဆိုကျမတို့ရှင်းနေနေရတယ်မပေးချင်ပါဘူးပေါ့နော်။ကျမတို့ကတော့ဒီတရားခံကိုဆွဆွဲတဲ့ပုံမှန်အတိုင်းပဲတရားခံဘက်ကကျမတို့အတက်နိုင်ဆုံးကြိုးစားပြီးတော့ဆောင်ရွက်ခဲ့တယ်ပေါ့နော်။ကျမတို့ဘက်ကအားနည်းချက်ကတော့ဟိုကျမတို့မှာတက်တည်မပြနိုင်ဘူးပေါ့နော်။အဲ့လိုမျိုးပေါ့တရားခံလည်းတက်တည်ပြမယ်လို့မရှိဘူးပေါ့။သူကလည်းသူ့မှာတက်တည်မပြချင်ဘူးဆိုတော့ကျမတို့ဘက်မှာဒီလိုမျိုးလေးတော့ရှိခဲ့တာပေါ့နော်။တရားသူကြီးရဲ့အမိန့်ဖတ်ကြားပြီးချိန်မှာမတ်တင်စာတန်မင်းရဲ့မိခင်ကလာရဝင်းရံသူများအားပေးကူညီသူများအားကျေးဇူးတင်ကြောင်းအခုလိုပြောကြားခဲ့ပါတယ်။တရားခွင်သို့ဒေသခံများလာရောက်နားထောင်ကမတ်တင်စာတန်မင်းကိုဝန်းရံမှုပြုလုပ်ခဲ့ပါတယ်